Hello. Today reading day 5 ဖြစ်မှာပေါ့နော် So it's going to be about noise pollution. So let me read fast. Noise, commonly defined as unwanted or excessive sound, is another environmental pollutant. Noise pollution is born of urbanization, industrialization, and technological advances. The primary sources of noise pollution include construction sites, industrial areas, forms of transport such as automobiles, trains, and airplanes, and cultural activities like festivals. Noise causes physical and psychological harm and reduces the quality of life for those who are exposed to it. In response to loud noise, heartbeat and respiration accelerate, blood vessels constrict, the skin pales, and muscles tense. In the long run, noise can cause hypertension, hearing loss, and emotional problems such as depression, aggression, irritation, frustration, and anxiety. Okay, so here we can learn a lot of diseases such as hypertension, and then depression, aggression, irritation, blood vessel constrict, skin peels, muscle tense, and then respiration accelerate, and heartbeat. So we can learn a lot of vocabulary in this paragraph. So especially the diseases, no? The first sentence you can learn passive voice. Passive voice verb to be plus verb 3ဖြစ်နေမယ်အဲ့တော့ဒီမှာက Oh sorry, it's not passive voice, no? Defines or active နဲ့ပဲရေးထားတာเนาะအဲ့တော့ noise ကို commonly defined as unwanted or excessive sound. Unwanted မလိုချင်တဲ့เนาะမလိုလားအပ်တဲ့ or excessive sound ပေါ့เนาะအဲ့တော့ another environmental pollutant လို့သုံးထားတယ်အဲ့တော့ဒီမှာဆိုရင် pollution နဲ့ပတ်သက်တာမျိုးတွေ environment နဲ့ပတ်သက်တာမျိုးအရင်ပါတယ် environmental problem, environmental pollutant or environmental pollution, and then soil နဲ့ပတ်သက်တာမျိုးဆိုလည်းတော်တော်ပါတယ်အဲ့တော့ကိုက so as I've already said, so the more you know, so you can use different types of usage ပေါ့နော်အဲ့တော့အများကြီးသုံးလို့ရပါတယ် and then here we can learn another vocabulary such as urbanization, industrialization, and technological advances. So in Burmese we could say like urbanization လူနေတိုးတက်မှုပေါ့နော်လူနေမှုအစဉ်နဲ့မြန်မာလာမှု industrialization စက်မှုလုပ်ငန်းတိုးတက်လာမှု and then technological advances ဆိုတော့နည်းပညာတွေတိုးတက်လာမှုတွေပေါ့အဲ့တော့လူနေတိုးတက်မယ်စက်မှုလုပ်ငန်းတိုးတက်မယ်နည်းပညာတွေတိုးတက်မယ်ဆိုရင် so we can use these three vocabularies: urbanization, industrialization, and technological advances. Okay, and then here we can see the primary sources of noise pollution. Primary sources ပေါ့နော်အဓိကအရင်းအမြစ်တွေပေါ့နော် so I think we can also say the fundamental sources of ပေါ့နော် the fundamental sources to basic ဖြစ်တာတော့ဒါမှမဟုတ် foundation so အဲ့တော့ကိုကတစ်လုံးလောက်မြင်တာနဲ့ so can we substitute this or that, but if you want to know more and if you want the exact answer, you better check or you better rely on some of the reliable sources. Okay, အဲ့တော့ဒီမှာကသူနဲ့ပေါ့နော်ကိုကဒီကောင် substitute လုပ်လို့ရမလားလုပ်လို့မရလားဆို okay, primary sources ဆိုရင် in other words ငါဘာတွေရှိမလဲပေါ့ okay, foundation ရှိမယ် and နောက်ပြန်ဆွမ်းပြောသားသလိုပေါ့နော်ဒီ fundamental ရှိမယ် and နောက်ပြန်ဘာတွေထပ်ရှိအောင်မလဲ so အဲ့တော့ကိုယ့်အုံနောက်ကိုကအလုပ်ဖို့ပေးထားတယ်ဆိုရင် so it's gonna work လေနော်အဲ့တော့ the more it works, the more you realize, right? အဲ့တော့ကိုကပိုတိလေပဲသူကအလုပ်လုပ်လေကိုကပိုတိလေပဲ so I want you to work ပေါ့နော် so and you will also give work to your brain. So and then နောက်တစ်ခုကဘာလေးလာလို့ရသေးလဲဆိုရင်เนาะ construction sites, industrial areas, forms of transport such as automobiles, trains, and airplane. အဲ့ဒီမှာဆိုရင် construction sites ဒီမှာ construction sites လို့သုံးထားတယ်နောက်တစ်ခါ industrial areas, so instead of using industrial areas you can also use like industrial zones. In Burmese we say like industrial zones, so စက်မှုဇုံတွေလို့ခေါ်ရဆိုတော့အဲ့တော့ industrial zones ပေါ့ဒီမှာတော့သူက areas နဲ့သုံးထားတယ်เนาะ areas နဲ့သုံးထားတယ် and forms of transport တွေပေါ့ဒီ transportation တွေအစားသူက forms of transport, so instead of using transportation here it is using forms of transport เนาะနောက်မှာဆို such as automobiles, trains, and airplane အဲ့တော့ကိုက automobile နဲ့ trains တွေ airplanes တွေမြင်နေဆိုရင် transportation ကဒါပဲရှိတာမဟုတ်ဘူးထပ်ရှိသေးတယ်ဘာတွေရှိသေးမှာလဲเนาะ vehicles တွေကိုပြောတာဒါမှမဟုတ် ship တွေကိုပြောတာလား boat တွေကိုပြောတာလား so we can use any transportation that we could use nowadays လीเนาะအဲ့တော့ကိုကတခုခုမြင်လိုက်တာ ਨੇ
နော် idea ဘိုင်းကိုပေါ့နော်ကိုကတစ်ချက်အသားပေးလိုက်မယ်ဆိုရင်နောက်ပိုင်းပို့ပြီးတော့တိလာမယ်လို့ထင်ပါတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်နောက်တစ်ခုကphysical and psychological harm ပေါ့နော် harm ကတော့အစိုးရထိခိုက်မှုပေါ့ noun form ဒီမှာက physical and psychological harm ဆိုတော့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာထိခိုက်မှုပေါ့အဲ့တော့ we know what is a physical harm and we know what is psychological harm but here it is using like physical and psychological harm ဆိုတော့အဲ့တော့ကိုလည်းပဲသုံးလို့ရတယ်အဲ့တော့ဒီ noise ကပြောမှသာပြောတာ people think it's just a small cake it's just a piece of cake but actually it's not just a piece of cake so for example when I'm recording myself or when I'm recording my video if I hear some noise so it totally disrupt me to keep on my work because I totally can't stand that because for example if I have to study and at the time when my mom is talking to me at the time it totally distract me I don't know how should I keep working အနှောက်အယှက်အရင်ဖြစ်စေတယ်သိလားသူအနှောက်အယှက်တစ်ခုလိုပဲဖြစ်တယ် noise ကအဲ့တော့ဟိုလူငယ်တွေကဒီတိတ်ဆိတ် agent နဲ့ဟာကိုကြိုက်တာတော့မဟုတ်ဘူး but noise ကအရင်စုနေမယ်ဆိုရင်တော့အနှောက်အယှက်ဖြစ်တယ်လေနော်အဲ့တော့ဒီအခု nowadays ပေါ့နော်တော်တော်များများလူငယ်တွေက freelancer တွေလုပ်လာကြတယ် work from home တွေလုပ်လာကြတယ် online teaching နဲ့ online learning တွေလုပ်ကြတယ်ပေါ့အဲ့တော့ teaching လည်းလုပ်လို့ learning လည်းလုပ်လာကြတဲ့အပေါ်မှာသူတို့အတွက်ကဒီလုံးဝ quiet place လိုတယ်အဲ့တော့ quiet place လိုပေမဲ့ဒီဟိုပေါ့နော်အိမ်ဒီမှာကြာရင်အဲ့လိုအတန်နေကြားရတယ်เนาะအဲ့လိုမျိုးပဲဒီမှာဆိုလဲ mention ထားတဲ့အတိုင်းပေါ့เนาะ festivals တွေရှိမယ်နောက်တစ်ခါဒီမှာ cultural activities တွေရှိလာတဲ့အခါမှာသူတို့အတွက်ကိုအရန်ကိုအဲ့ဒါကအနှောက်အယှက်ဖြစ်တယ်ပြောမယ်ဆိုရင်ဆိုpersonally for me if I hear noise now while I'm studying so I cannot keep on my studies because I feel like my brain just stops and I cannot think anything and I even forget what I'm thinking or what I'm doing so working လုပ်လို့မကောင်း my brain is not working at the time so I have to stop or I tell my parents that to stop they are chit chat or like that ပေါ့နော်အဲ့တော့အရင် sensitive ဖြစ်တာတော့မဟုတ်ဘူးเนาะဒါပေမဲ့အဲ့လို noise ကအရင်ဆိုးလာရင်လေเนาะအနှောက်အယှက်ကတော့ဖြစ်တယ်ပေါ့အဲ့တော့ဒီမှာဆိုရင် I agree with that เนาะ physical and psychological harm ကိုတကယ်ဖြစ်တယ်ဆိုတာတကယ်ထောက်ခံတယ်especially festival and cultural activities in Burma ပေါ့နော်နေပဲ hate တာရပါဆိုဖြစ်အောင်ပဲ okay so and then it reduces the quality of life for those who are exposed to it အဲ့ဒါနဲ့ထိတွေ့လိုက်တဲ့လူကဒီ noise pollution နဲ့ထိတွေ့လိုက်တဲ့လူကသူ့ရဲ့ ability တွေပါပြောသူ့ရဲ့ quality of life တွေကရော့ကျသွားတာပဲအဲ့တော့ as I have mentioned before so I cannot focus on my studies because of the noise or because of the loud noise beside me or around me so that yeah I have to agree with this situation ပေါ့နော် the quality of life ကိုလူတယောက်ရဲ့ဒီ quality of life ကိုရော့ကျသွားစေနိုင်တယ် short ချနိုင်တယ် short ချလိုက်တယ်ပေါ့နော်အဲ့ဒါကတော့တကယ် agree ဖြစ်တယ်အဲ့တော့ဒီမှာအရန်သဘောကျတာက psychological and physical harm ကိုအရန်သဘောကျတယ်အဲ့တော့ personally သဘောကျနေရလားတော့မပြောတတ်ဘူးပေါ့နော် so at the time you can also use that နော်သုံးလို့ရပါတယ် okay and then ဒီမှာဆိုတော့ mention လုပ်သွားလို့ပေါ့နော်သူကဒီမှာပြောသွားရဲဆို noun form လေးတွေတွေ့ရမယ် loud noise heartbeat နောက်က respiration accelerate ဆိုတာကကျတော့ဘာဖြစ်လာလဲဆိုအသက်ရှူနှုန်းတွေမြန်လာတာဒုံနဲ့ဖြစ်လာတာပေါ့အဲ့တော့အဲ့ဒါတွေကဘာတွေကိုဆက်ဖြစ်မလဲဆိုတော့ဒါကတော့နှလုံးရောဂါကိုအစာပြိုးတဲ့လက္ခဏာတွေဖြစ်မှာပေါ့နော်ဟို sound box အတန်တွေအရင်ကျဲဒုံပေါ့နော်အဲ့တော့ especially ပေါ့နော်ဟိုပါပေါ့ကျေးလက်ပိုင်းတွေမှာဆိုရင်တော့ပေါ့နော်ဒီအဲ့လိုမျိုး sound box တွေနဲ့မင်္ဂလာဆောင်တဲ့အလေးတွေကရှိတုံးပဲလေနော်အဲ့ဒါကြောင့်ဒုံဆိုတော့ဟိုသူတို့သွားပြီးတော့လဲတားဆီးလိုက်လို့မရဘူးနော်နောက်ပြန်ကထိန်ကာလာတွေပါတယ်ဆိုတော့သွားတားဆီးလိုက်လို့မရဘူးဒါက cultural advance တစ်ခုလေ activities တစ်ခုလေဒီလောက်လေးအောင်နားမလဲပေးနိုင်ဘူးလားဖြစ်ကုန်ပါဘောနော်အဲ့ personal တွေပါကုန်ပြီပေါ့နော်အဲ့တော့အဲ့လိုအချိန်ဒီမှာဒီနှလုံးခုန်လုံးတွေကအရင်ကိုမြန်လာမယ်အဲ့ဒါကိုဘယ်လိုခေါ်လို့ရလဲဆိုရင် sorry အသက်ရှူနှုန်းတွေကမြန်လာမယ်အဲ့ဒါဆိုရင် respiration accelerate လို့ခေါ်လို့ရမယ်နောက်တစ်ခါကျတော့နောက်တစ်ခုကကျတော့ blood vessel constrict ဖြစ်လာတာဒီသွေးကြောတွေကတောင့်တင်းလာတာမျိုးတွေဖြစ်လာတာနော်အဲ့နောက်ပြီးတော့ the skin pills ဆိုတာကကျအသားရည်တွေဖြူဖြစ်လာ paste ဖြစ်လာတာနော်ဖြူဖြစ်လာတယ်နောက်တစ်ခါကျရင် muscle test ဒီကြွသားတွေတောင့်တင်းလာမယ်အဲ့တော့ in the long run နဲ့ဒါလေးအရင်သုံးလို့ကောင်းပါတယ် form က in the long run ဒီရေရှည်မှာဆိုရင် in the long run ပေါ့နော်ရေရှည်မှာဆိုရင်တော့အဲ့တော့ဒီကောင်ကို link တစ်ခုအနေနဲ့သုံးလို့ရတယ်အဲ့တော့ထားပါတော့ for example now we are study
we are studying hard so that in the long run ရေရှည်မှာဆိုရင် so that ကိုခဏပြောလိုက် in the long run ရေရှည်မှာဆိုရင်ငါတို့ဘာတွေကို we can achieve ပါပေါ့အဲ့တော့ in the long run လေးအရင်သုံးလို့ကောင်းတယ်ပေါ့နော် link တစ်ခုအနေနဲ့ကိုကမှတ်ထားပေါ့နော်အဲ့တော့နောက်ဆုံးတော့ဒီစာပိုင်လေးက link တွေပြောင်းသွားပြီပေါ့နော် more over တွေမဟုတ်တော့ဘူးပေါ့နော်အဲ့တော့ in the long run ရေရှည်မှာဆိုရင်တော့ noise can cause hypertension သွေးတိုးဖြစ်မယ်နောက်တော့ hearing loss ဒီအကြအယုံတွေဆုံးရှုံးမယ်ပြောချင်တာ like နားနည်းနည်းလေးလာမယ်ပေါ့နော်အဲ့နောက်ပြီး emotional problems တွေဖြစ်လာမယ်ဘယ်လို problems တွေလဲဆိုရင်နောက်မှသူပြော depression aggression irritation frustration and anxiety အဲ့တော့ for me when I am in that kind of situation I deal with aggression ပေါ့အဲ့တော့ automatically နည်းနည်း aggressive ဖြစ်လာတာရန်လိုလာတာမျိုးပေါ့အဲ့တော့အဲ့လိုမျိုးစူညံနေတဲ့ noise ကြောင့်တစ်ခါလေကြာရင်လူကစိတ်မရှည်တာမျိုးတွေအဲ့လိုမျိုးအချိန်မှာ sensitive ဖြစ်လာပြီးတော့ဟိုတုံတုံဆိုတီးမခံကြတော့ဘူးအဲစကားတခွန်းကနေနှစ်ခွန်းထပ်ရှင်းပြလာရတဲ့ဆိုရင်မရှင်းပြကြတော့ဘူးသိလားအဲ့လိုမျိုးဆိုတော့လေ aggression ဖြစ်လာတာမကောင်းပေါ့နော်ဒါကိုယ့်အတွက် personally ကိုယ့်အတွက်လည်းမကောင်းအဲ့တော့ကိုစိတ်ဆိုးစိတ်ကောက်လိုက်လို့ပြောလိုက်မိတယ်ဆိုရင်လည်းတစ်ဖက်လူအတွက်လည်းမကောင်းအဲ့တော့နှစ်ဖက်လုံးအတွက်ကတကယ်ထိခိုက်နေနာမှုဖြစ်စေအဲ့တော့ noise pollution ကတဘာပုံချင်းနဲ့ဆိုင်နေရတော့မဟုတ်ဘူးလူသားတွေနဲ့ဆိုင်တာလူသားတွေရဲ့အဓိကပေါ့နော်ဆောနာသူပြောသွားသလိုဒီစိတ်မန်းဆိုင်တဲ့ရုပ်ဝမ်းဆိုင်ကျမတွေအဓိကထိတာအဲ့ဒါကတော့ noise ကတော့ကိုယ်တွေကို direct ထိတာပေါ့နော်အဲ့တော့ကိုယ်တွေပဲထိရတော့မဟုတ်ပါဘူးအကောင်လေးလည်းထိရပဲပေါ့ဒီ tradition လေးလည်းသူတို့ရဲ့နားလေးနဲ့ဒုံဆိုနော်ကြောင်လေးဆိုသူတို့ရဲ့နားလေးမှာနုနုလေးအဲ့လိုမျိုးတွေကြားရတာပေါ့နော်အဲ့တော့ဒီလိုမျိုးဟိုဒေါသထွက်လွဲလာမယ်စိတ်အားတွေငယ်လာမယ်နောက်ပြန် anxiety စိုးရင်ကြောင်မှုတွေဖြစ်လာမယ်เนาะဟိုဟာ personally for me ကတော့ aggression ဖြစ်တာအရန်ဖြစ်တာပေါ့နော်အဲ့လိုဖြစ်တာမျိုးပြောတာပေါ့နော်အဲ့တော့ဒီမှာဆိုရင်ပြန်ပြီးတော့ဟိုဟာ wrap up လုပ်ရမယ်ဆိုရင်ဒီမှာသုံးလို့ရတာတွေက environmental pollutant urbanization industrialization technological advances ပေါ့နော်အဲ့တော့စက်မှုတိုးတက်တာနောက်ပြီးတော့လူနေမှုအဆင့်တန်းမြင့်မားတာရယ်နောက်ပြီး technological advances ဆိုတော့ဒီနည်းပညာရေးတိုးတက်တာတွေပြောလို့ရမယ်နောက်ပြီးကျရင် construction sites industrial areas forms of transport such as automobiles trains and aeroplanes เนาะဒါလေးတွေသုံးလို့ရမယ်နောက်တစ်ခါ cultural activities တွေသုံးလို့ရမယ် cultural activities ပေါ့နော်အဲဒီ festivals လို့ပြောမဲ့စားဒီ cultural activities လို့ပြောလို့ရတယ်နောက်ပြီးကျရင် physical and psychological harm ပြောလို့ရမယ်နောက်ပြီးတော့ the quality of life ဆိုတာလေးလည်းအတွဲလိုက်လေးကိုမှတ်ထားလို့ရတယ်ဒါဆို noun form ဖြစ်သွားတာပေါ့နော် the quality of life ဖြစ်သွားမယ်နောက်ပြီးကျရင်ဆွမ်းနာပြောတယ် in the long run ရေရှည်မှာဆိုရင်နောက်ပြီးကျရင်ဆွမ်းနာပြောတဲ့ yoga တွေကို let me recall ပေါ့နော်အဲ့တော့heartbeat respiration accelerate blood vessel constrict skin pills muscle tense and about hypertension, hearing loss, emotional problems such as depression, aggression, irritation, frustration and anxiety. အဲ့တော့ဒီလိုကောင်မျိုးနဲ့ dealing ဖြစ်လာမယ်ပေါ့နော်အဲ့တော့ noise pollution တွေကလည်း short ချဖို့ဆိုတော့ we have to fight for it ပေါ့နော် we have to combat if we can we have to give up ပေါ့နော်အဲ့တော့ဘယ်လိုပြောရမလဲ if we can combat we have to give up လားအဲ့လိုပြောရမလားအဲ့တော့ if conditional clause သုံးလိုက်တာပေါ့အဲ့တော့ conditional ဘာ conditional clause ဖြစ်မလဲအဲ့တော့ let's guess အဲ့ဒါက zero conditional clause ဖြစ်မလား first ဖြစ်မလား second ဖြစ်မလား third ဖြစ်မလား if we can combat we have to give up နည်းနည်းညီသွားသလိုပဲနော်ဘယ်လိုပြောရမလဲဆိုအဲ့လိုမျိုးညီသွားသလိုပဲနောက်ကနေဟိုဖြစ်တယ်နော် okay ကာယညီသွားသလိုပဲ okay so that's all for today I'm gonna be back maybe ပေါ့နော်ဟို tomorrow လည်းဖြစ်နိုင်ပါတယ်ဒါမှမဟုတ်လဲနောက်တစ်ရက်နှစ်ရက်လောက်ကြာသွားမှလည်းဖြစ်နိုင်ပါတယ်အဲ့တော့ because I also have to study a lot during these days that's why I cannot run my channel the whole week that's why so that's all for tonight and good night have a sweet dream bye